Nellone chain called only Malule tage yade. Kaza jet or shiva dide. Take a me a lube. Bonya sansa me que. Zelen be some toare. Now some jar or chip or edu. ကိုလာတိကိုင်းမှာပြန်နေကြတာကျွေးသွားတဲ့တေးရွေးချောက်ရဲ့တေးမင်းကိုကြော်ဖို့စဉ်းစားနေတဲ့ကြာကူလီတကိုစစ်တက်တက်လောင်းနေပြီးငါဆိုင်ခေါင်းနေလဲမင်းကတော့ဟောင်းမီတဲ့ပဲရှောင်းမကလေးရပန်လန်လို့လူကဘာပြတဲ့ထင်တာငါတို့လမ်းခွဲတာရှေ့ရမြောက်နေစက်တန်စင်မင်းကကိုကတော့တော့မဆိုးအမင်းလားဂရုံးပွဲနဲ့ညောင်မကြီးနာစုတွေတောင်းလေရုပ်ကဆိုးအဆင်းမလားတခိုးကြီးညမှာလာခိုးမယ်စတော့ထုတ်ပိုးပါတ
Why you need me to get you a new one? I think a genie.